လွန်ခဲ့တဲ့2018ခုနှစ်မှာဘုရားကျေးဇူးတော်ကြောင့်ကျွန်မနိုင်ငံတစ်ခုကိုသွားခွင့်ရတယ်ဆိုတော့ဒီသက်သေခံချက်ကိုကျွန်မပြောတဲ့အခါမှာကျွန်မဒီလိုလူအများကြီးမှာကျွန်မမပြောဘူးနှစ်ချိန်လောက်ပဲကျွန်မဒီအရာကိုပြောဘူးတယ်လူနည်းစုနဲ့ဘာကြောင့်လဲဆိုတော့အဲ့ဒီညီကိုကျွန်မကတိပေးထားလို့ဖြစ်တယ်ဒါပေမဲ့2018ကနေအခု2024ဆိုတော့ခုနှစ်နှစ်ရှစ်နှစ်လောက်ကြာသွားပြီဆိုတော့ပြောမယ်ဒီအရာကိုပြောဖို့အတွက်ဘုရားသခင်ကကျွန်မအထင်းမှာတစ်နေ့လုံးနှိုးဆော်နေတယ်အခုဒီတသက်ခံချက်ကိုကျွန်မတသက်ခံတဲ့အခါမှာနားလေစီချင်တာကအသင်းတော်အယူဆဒီအရာကိုကျွန်မပြောချင်တာမဟုတ်ဘဲနဲ့ကျွန်မအထင်းမှာခံခဲ့ရတဲ့အမျိုးသားချင်းပြုတ်တော်ဘေးကိုကျွန်မသိစေချင်လို့ဖြစ်တယ်2018ခုနှစ်မှာနိုင်ငံတနိုင်ငံရောက်တော့အဲ့နိုင်ငံတနိုင်ငံရဲ့ city တွေကိုကျွန်မတို့သွားတယ်ကျွန်မသွားတယ်ကျွန်မတယောက်တည်းဆိုတော့ကျွန်မကကက်သလစ်ဖြစ်တဲ့အခါကျတော့ဒီအသင်းတော်တွေထဲမှာပေါ့နော်အထူးသဖြင့်ဒီကက်သလစ်တွေကိုသွားပြီးတော့မှနှုတ်ဘတ်တော် sharing လုပ်ပေးဖို့အတွက်ကျွန်မအခွင့်အရေးရတယ်ဆိုတော့ကျွန်မအဲ့တနေရာကိုရောက်သွားတယ် city တစ်ခုကိုရောက်သွားတယ်ရောက်သွားတဲ့အချိန်မှာအင်းဒီညမှာကျွန်တော်တို့ညဘက် prayer meeting လေးလုပ်တယ်လုပ်တော့ကျွန်မကပုံမှန်အတိုင်းပဲနှုတ်ကပတ်တော်ဝေငှတယ်တကယ်တော့အခီးစဉ်ကိုကျွန်မသွားတာက Hillsong Conference ကိုသွားတက်တာဖြစ်တယ်တက်ရင်းနဲ့အဲ့ဒီမှာနှစ်လလောက်ပေါ့နော် CD တွေကိုကျွန်မသွားရတယ်အဲ့ဒီနှုတ်ကပတ်တော်ဝေငှပြီးတော့အိမ်လဲပြန်ရောက်တဲ့အချိန်မှာ Facebook ရဲ့ group တစ်ခုမှာဗာတက်လာလဲဆိုတော့ကျွန်မနဲ့ပတ်သက်တဲ့ဒီအသင်းတော်နဲ့ပတ်သက်တဲ့ Facebook group တခုမှာကျမကမဟုတ်တာတွေလိုက်ပြောနေတယ်ဆိုပြီးတော့အသင်းတော်ကထောင်ထားတဲ့ဟာမဟုတ်ဘူးเนาะဒီကယုံကြည်သူအချင်းချင်းလူငယ်တွေထောင်ထားတဲ့ page ကိုပြောတာဟာကျမကမဟုတ်တာတွေလိုက်ပြောကျမအဲ့ဒါကိုဖွင့်လိုက်တယ်ကျမမောင်လေးတယောက်ကကျမအဲ့ဒါကိုပို့လိုက်တော့ဟာကျမကြည့်တယ်ငါဘာများပြောခဲ့လဲပေါ့เนาะတော်ဆိုးတယ်ရေးထားတာကျမတညလုံးစိတ်ထဲမှာလေးစိတ်မကောင်းနှလုံးကြေကွဲတယ်အမျိုးသမီးတယောက်ထဲသွားတာဖြစ်တယ်။ပြီးတော့အဲ့ဒီနေရာကျွန်မနဲ့မသိတဲ့နေရာအစိမ်း။ဒါပေမဲ့ကျွန်မအထင်းမှာခံယူတာကဘုရားကိုသိစေချင်တယ်။ဘုရားကိုယားစေချင်တယ်။ဘုရားရဲ့ကောင်းမြတ်ခြင်းကိုတို့နားလည်စေချင်လို့ကျွန်မဟောတဲ့နှုတ်ကပတ်တော်ဟာလည်းဘာမှနှုတ်ကပတ်တော်စစ်စစ်ကိုပဲဒီအရာကိုပဲကျွန်မကဲ့တင်ခြင်းနဲ့ပတ်သက်တဲ့အရာကိုပဲပြောတာဖြစ်တယ်။ဒါပေမဲ့တို့အဲ့လိုရေးတင်လိုက်တဲ့အခါမှာချက်ချင်းအဲ့ဒီ post က reach ကအများကြီးရောက်သွားပြီးတော့အောက်မှာအများကြီး comment နေပေါ့နော် comment တွေတက်လာတော့comment ဖတ်ပြီးတော့ပူတော်စိတ်မကောင်းဖြစ်ပြီးတော့မျက်ရည်ပါကျတယ်။ကျမဖယောင်းကိုကိုတော့ကျမဘာများလုံးမိလို့ဒါလောက်ထိဖြစ်သွားသလဲ။တကယ်တော့ကျမပြောခဲ့တာလည်းဘာမှမဟုတ်ဘူး။ခရစ်တော်ရဲ့ဂျေဇုတော်နဲ့ကဲတင်ခြင်းအကြောင်းပဲ။ဒါဘာဖြစ်လို့အဲ့ဒီလိုဖြစ်သလဲလို့ကျမဖယောင်းကိုမေးတယ်။အဲ့ဒီညမှာပေါ့နော်။မိသားစုကလည်းဒါကိုကင်နဲ့ admin ကိုသွားပြီးရှင်းပြတဲ့အခါမှာညတွင်ချင်းမှာပဲ admin ကဒီ post ကိုပြန်ဖြုတ်ပေးလိုက်တယ်။ဒါပေမဲ့အများကြီးရောက်သွားတာပေါ့ reach ကအဲ့ဒီတဲ့တင်ကဘယ်ကိုရောက်သွားလဲဆိုတော့နောက်ထပ် city တစ်ခုမှရှိတယ်။နောက်ထပ် community တစ်ခုကိုရောက်သွားတယ်။ကျမကိုနောက်အဲ့မှာတပတ်နေပြီနောက်တပတ်အဲ့ဒီ city ကိုရွှေ့ရ။ကျမဘာမှမသိဘူး။ဟောမှာပြဿနာပြီးသွားပြီ။ပြီးသွားပြီပေါ့နော်။ထားလိုက်တယ်ကျမမေးလိုက်တယ်။ပြီးသွားပြီဖြတ်လိုက်ပြီဆိုတော့လည်းပြီးသွားပြီပေါ့။နောက် city တစ်ခုကိုရွှေ့တဲ့အခါမှာအဲ့ဒီ city မှာအရင် strong ဖြစ်တဲ့ conservative တမားပေါ့နော်။အရင် အယူဝါဒပြင်းထန်တာပေါ့။ဆိုတော့တော့ကျမကိုတရက်ကျတော့ဖုန်းဆက်တယ်ကျမနေတဲ့အိမ်ကအမကတရား तू ကဒီတခြားအသင်းတော် Baptist အသင်းတော်ပါအဲ့တရားကကျမကိုဖုန်းဆက်ပြီးတော့ကျမနဲ့တွေ့ချင်နေပေါ့အဲ့အမျိုးသားကျမလည်းတွေ့ချင်နေဆိုတော့တွေ့မယ်ပေါ့ယုံကြည်သူချင်းလည်းဖြစ်တယ်လေကျမ तू နဲ့တွေ့တယ်တွေ့ဖို့ပြင်ဆင်တဲ့ခါမှာဒီဘက်ကကျမကိုဘာပြောစလဲဆိုတော့ဆီမတတိထားပါတဲ့သူတို့ကနည်းနည်း strict ဖြစ်တယ်တဲ့မသွားရင်မသွားပါနဲ့မဟုတ်ကျမကတိပေးပြီးမသွားလို့မရဘူးဆိုတော့အာ तू လည်းကျမကိုမတားတော့အဲ့နဲ့အဲ့နည်းညံ့နေမှာအဲ့ဒီကွာလာခေါ်ပြီးကျမတို့ကသမီးတပိုက်တက်ခင်းအဲ့ခံတာပေါ့နော်အဲ့ခင်းနောက်နေ့မနေ့ကျရင်နဲ့ Sunday ဆိုတော့ကျမတို့ကဟိုမတ်တော့တက်ရမယ်ပေါ့နော်ဖျားချောင်းတော့တက်ရမယ်ကျမ like ခဲ့မယ်ပေါ့ like မယ်ပေါ့ကျမ like မနေ့အစောကြီးထားပြီးတော့ကျမညခေါင်းထဲမှာဘာတွေ့လဲဆိုတော့ဒီတယောက်ကနည်းနည်းလေးသတိထားရမယ်သတိထားရမယ်သတိထားရမယ်အဲ့တယောက်ပြောထားတဲ့စကားကိုကျမခေါင်းထဲမှာမြင်တော့တဲ့မနေ့9နာရီခွဲ6နာရီလောက်မှ तू လာခေါ်တယ်လာခေါ်ပြီးတော့ तू ကနောက်ထပ်ဒီ Catholic Priest ရောက်ဖုန်းကြီးတပောက် तू သွားခေါ်ရတယ်ဖုန်းကြီးကအရာအသက်ကြီးနေပြီအဲ့ဒီနိုင်ငံသားအော်စီပေါ့အော်စီပေါ့
ဟောစီဟောဩစတြေးလျပဲထားပါတော့နော်ဆိုတော့အဲ့ဒါနဲ့အဲ့ဖုန်းကြီးတော့ဖုန်းကြီးအရန်တက်ကြီးနေပြီဆိုတော့ तू ကလည်းကုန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 ်းနဲ့ကားပေါ်တက်လာတယ်ပေါ့နော် तू ပြောတဲ့စကား तू လည်းမိတ်ဆက်ပြီးတော့ကျွန်မ तू ပြောတာလည်းနားမလဲဘူး तू တို့ OZA essence ကလည်းကျွန်မတိတ်နားမလဲဘူးဆိုတော့ဟုတ်ဒီလိုပဲပေါ့ကောင်းပါချောင်းသွားရင်းနဲ့မနေ့ကဘာမှစားမလို့တော့ခေါင်းကလည်းမူးနေတယ်ကားလည်းတော်တော်ဘယ်ဖျားချောင်းကိုသွားနေမှမသိဘူးတော်တော်ကိုတက်ရတယ်တော်သေးတယ်ဒီဖုန်းကြီးပါလာလို့မဟုတ်ဘူးဆိုကျွန်မလည်းတော့လန့်နေမှာအဲ့ချိန်မှာသူနဲ့နှစ်ယောက်တည်းခီးသွားရတာလေအကြာအကြီးတနားကြီးခွဲလောက်မောင်းလိုက်နောက်ဆုံးဟိုးတောင်ထိတ်မှာတည်တော့မြို့တော့မဟုတ်ဘုရားကျောင်းရောက်လဲရောက်သွားတော့ဟာအဲ့ဒါကားပေါ်စအမလေးရောက်ပြီပေါ့နော်ခေါင်းကလည်းမူချွေးရလဲပြင်းအဲ့ချိန်မှာလည်းအေးတယ်အပြင်မှာအေးတယ်လူကချွေးပြန်နေအဲ့နဲ့အထဲထဲလည်းရောက်ရောက်တော့လေဘုရားကျောင်းအတိတ်မကြည်ဘူးတင်းချင်းလေးတမချစ်စရာလေးဘသူတွေကိုကျွန်မတွေ့လဲဆိုလေအဖိုးကြီးအဖွားကြီးတွေလူငယ်တရားမှမရှိဘူးအဖိုးကြီးအဖွားကြီးတွေကျွန်မလည်းခါလဲအိုကျင်သွားတာပဲအဲ့ထဲဝင်သွားတယ်ဒီလူလဲငါ့ကိုဘယ်ခေါ်လာလဲမသိဘူးပေါ့နော်ဖျားချောင်းလူမရှိဘူးချောက်ချောက်တွတ်တွတ်လေးပဲအဲ့နဲ့ဖုန်းကြီးက तू ကကက်တလစ်ထုံးစံတိုင်းပေါ့နော်ဒီမတ်စ်ကို तू စဖို့တော့ तू ပြင်ဆင်နေကျွန်မလည်းဖျားရှိခိုးဖို့စပြီးတော့ပြင်ဆင်နေနေခဏလဲကြာတော့ဒီဒီမှာကျမနည်းနည်းဟိုကက်သလစ်ရဲ့ဆိုင်နဲ့ဟိုဒီယုံကြည်ချက်ပေါ့နော်ဒါလေးကျမနည်းနည်းထည့်ပြမယ်အဲ့ဒါပြောမှဒီသက်သေခံချက်ကအထမြောက်မှာမဟုတ်လို့နော်တဘလို့လဲဆိုတော့အခုကျမတို့ညီကိုအသင်းတော်တွေမှာဆိုရင်ပွဲတော်မင်္ဂလာရှိတယ်ဟုတ်တယ်နော်အဲ့တော့ပွဲတော်မင်္ဂလာကိုအရှိကသင်းအောင်ဆရာကဟာလာဒီဥစ္စာကနော်ခရစ်တော်ရဲ့အသွေးတော်ဖြစ်တဲ့သားတော်ဖြစ်တဲ့အောင်းမေးဖို့ရပြုကြကျမတို့အားလုံးပေးလိုက်တယ်အသင်းသားတွေကယူပြီးတော့ဘာဖြစ်လဲစားတယ်နော်သုံးဆောင်တယ်ပွဲတော်အထက်မှာဆက်ဆက်ကဲဒီထုံးစံမှာကြတော့အဲ့ဒီဒီကျမတို့ဒီအတုံးထုံးနဲ့ပဲပြောမယ်ပြောလိုက်မယ်เนาะတချို့ဒီထဲမှာလည်းတချို့ရှိတဲ့အတွက်နားလိုက်မယ်ကျမပြောရင်ကိုတော်မြတ်လို့ခေါ်တယ်ဒီဥစ္စာကိုဖုံးကြီးကဒီလိုမြှောက်တဲ့အခါကျရင်သူကဘာဝပုံဆောင်လဲဆိုတော့တခင်ရှုကိုလက်ဝါးကတိုင်မှာမြှောက်ထားတယ်မောရှေကဒီဟိုဘာလဲအနာယောဂညှိမှုအတွက်ဒီလိုမြှောက်တယ်လို့เนาะအဲ့ဒီအတိုင်းပဲဒီလိုမြှောက်တဲ့အခါမှာကဲဒီရဲ့ဒီအထဲမှာသူကဒီ thinking theme မှာဘာဖြစ်ရတယ်လဲဆိုတော့အဲ့ဒီအချိန်မှာသခင်ခရစ်တော်ကိုယ်တိုင်ကစင်းကြွလာပြီးတော့ကျမတို့အပြစ်တွေလက်ဝါးကတိုင်မှာအသေခံနေအဲ့ဒီအရာတကယ်ခရစ်တော်ကိုယ်တိုင်စင်းကြွတယ်ဆိုတော့ holy moment အဲ့တော့အဲ့ဒီဟာ holy moment ဖြစ်တယ်ဒါကြောင့်အဲ့ဒီအရာကိုယဟန်တပါးတဲ့ကပဲလုပ်လို့ရတယ်အဲ့ဒီအချိန်မှာကျမတို့ကျမ်းစာထဲမှာဆိုဖတ်တယ်လေဤအသားဟာငါဤအသားဖြစ်တယ်ဟုတ်လားယူ၍စားကြလို့ဤခွက်ဟာပရိညင်တရားသင်၌တည်တော့ငါ၏အသွေးဖြစ်တယ်ယူ၍တောက်ကြလောဆိုဒီလိုပြောတယ်အဲ့တော့ကျမတို့ညီကိုအသင်းတော်တွေမှာကဒီလိုမြှောက်တယ်သုံးဆောင်တယ်အဲ့မှာပြန်ပြီးတော့ဩသခင်ရှုငါ၏အပြစ်တွေလောဝါကတိုင်းမှာအသေးခံတယ်ဂျေဆုတော်ချီးမွမ်းပြီးစားကြဒီဘက်မှာကြတော့ तू ကအဲ့ဒီလိုမြှောက်ပြီဆိုရင်အဲ့ဒီနေ့ညမှာကျင်းပါတဲ့သခင်ယေရှုနဲ့တပည့်တော်တွေအားလုံးအတူတူတနည်းအားဖြင့်ပြောလို့ရှိရင်ပရိညင်တရားအသစ်ကိုပြန်ပေးတာပရိညင်တရားအဟောင်းမှာကမောရှိအဖြစ်ဟလာတရိတ်ဆန်တက်ပြီးတော့ပူဇော်တယ်တနည်းတစ်ခါဒီအထဲကိုဝင်ရတယ်ဒီအဲ့ဒီတသာပရိနိညကြီးမှာစောစောကတရိတ်ဆန်ရဲ့အသွေးကြောင့်ရတဲ့ကဲတင်ခြင်းမဟုတ်တော့သခင်ယေရှုခရစ်တော်အဖြစ်ရတဲ့တကြိမ်နဲ့ဝင်ရင်အာလုံးပြီးပြီအမှုပြီးပြီဆိုတဲ့ဟာအာလုံးပြီးပြီအဲ့ဒီအတိုင်းမဲ့ဒါကိုယူပြီးစားကြပါအဲ့ဒါကိုပြန်တွေ့ခါမှာအဲ့လိုမျိုးယဟန်ကမြောက်တဲ့အခါကျရင်ကျမတို့ကအဲ့ချိန်မှာသခင်ယေရှုကိုတိုင်ဒီဟာကိုပြန်ပေးတယ်ဆိုတဲ့ဒီ holy moment ကိုပြန်သွားရတယ်။အဲ့ဒါကိုပြန်ပြီးတော့မြင်အောင်ရတယ်။ဘယ်လောက်ထိ holy ဖြစ်တယ်လဲလို့ဆိုရင်အခုကျွန်တော်တို့ပွဲတော်ယူဖို့ထွက်လာကြတယ်နော်ဒီမှာဆိုလိုက်ပေးတယ်။ဟိုမှာဆိုကျွန်တော်တို့ထွက်လာကြတယ်။ထွက်လာတဲ့ခါမှာတယောက်ရဲ့ပါဇက်ထဲကိုဖုံးကြီးကသူ့ကိုယ်တိုင်ထည့်တယ်။ဘာကြောင့်လဲဆိုတော့အဲ့ချိန်မှာမတန့်ရှင်းတာမျိုးဖြစ်မှာဆိုလို့ကိုယ်တိုင်ထည့်ပေးတယ်။တကယ်လို့ကျွန်တော်တို့ကခံယူနေတဲ့ဖလုတ်ဆိုပြုတ်ကျသွားတယ်ဆိုရင်ချစ်ချင်းအဲ့ဒီနေရာကိုစီးတားလိုက်ပြီးတော့ဒီအသွေးနဲ့ဒီမုံနဲ့ဒီစပြည့်ရာတကယ်ခရစ်တော်ရဲ့အသွေးအသားဖြစ်တယ်ဘယ်သူမှမထိနဲ့ဒီနေရာ holy ground ဖြစ်ဖုံးကြီးကိုယ်တိုင်ကဆင်းလာပြီးတော့အဲ့ဒါကိုဒီလိုယူပြီးတော့သူကိုယ်တိုင်ပြန်စားရတယ်တော့အဲ့ဒီလောက်ထိကျတော့အဲ့ဒီစကားကိုယဟန်ကပဲရွတ်ရတယ်ကွယ်ပြောဝိုင်း this is my flesh take and eat it this is my blood the blood of a new and everlasting covenant do this in memory of meတရားဟမ်းမဲ့ယူရတဲ့စကားလူကယူလို့မရဖြစ်ချင်တော့အဲ့ဒီနေ့မှာဘာဖြစ်တယ်လဲဆိုတော့ဖုံးကြီးကမျက်မှန်ဆယ်လေးမိနစ်ပဲကြာတော့မျက်မှန်တိုက်ရင်သူမမြင်ရအောင်မမြင်တော့ကျမသူနဲ့ထိုင်တာအဲ့လင်းက6တန်းလောက်မှာကိုရီးယားလည်းအရန်ဟိုဖျားတရားသမားတွေဆိုတော့အနည်းဆုံးမှာပဲထိုင်တာပေါ့နော်အဲ့အနားလေးမှာပဲဒီနာ2တန်း3တန်းလောက်သူကကျမကိုအဲ့ဒီစာရွက်ကြီးယူလာပြီးတော့
ကျွန်မထဲကိုဒါထဲလိုက်တယ်ယော့တယ်အဲ့ဒါဖတ်ပေးတယ်ကျွန်မဒါကြည့်ပြီးတော့လေဘာဖြစ်လို့ငါ့ကိုဖတ်ခိုင်းတာလဲပေါ့ငါလည်းကျွန်မနားလေထားတာအဲ့ဒါလူဖတ်လို့မရဘူးလူဖတ်လို့မရဘူးရိုးရိုးလူဖတ်လေးမှန်ဖတ်လို့မရဘုံကြီးပဲဖတ်ခွင့်ရှိတယ်ဘာဖြစ်လို့ဖတ်ခွင့်ရှိတယ်ဆိုတော့အဲ့ဒီအချိန်မှာဘုံကြီးဟာသခင်ခရစ်တော်ကိုကိုးစားပြုတဲ့အတွက်ကြောင့်သခင်ခရစ်တော်ကိုယ်တိုင်တည်ထောင်တဲ့ຢာကိုသူကခရစ်တော်ရဲ့ ambassador အနေနဲ့သူကဖတ်ပေးတာဖြစ်တယ်ကျွန်မတို့ကတပည့်တော်ကြီးတွေပေါ့နော်ဒီသဘောတရားဆိုသူကအဲ့ဒါကိုလာပြီးတော့ကျွန်မလည်းအဲ့ချိန်တုန်းကအဲ့လောက်အသိလည်းမရှိပါဘူးသူဖတ်ဆိုတော့ကျွန်မတို့ကိုကူညီပေးတာဖတ်ပေးလိုက်တယ်အဲ့ဒါကိုအကျဉ်းကြီးဖတ်လိုက်တယ်ဖတ်လဲဖတ်ပြီးကျွန်မပြတ်ဆုံးဆောင်းရဲပြန်ပေးလိုက်တယ်သူကလည်းအဲ့ဆောင်းကိုပြန်ယူပြီးတော့ဖတ်ရစင်ပေါ်တက်သွားတယ်အဲ့ဒီဟာကအဲ့ဒီလောက်ထိဖြစ်တယ်ဆိုတော့ဘယ်နေ့မှကျွန်မသိတယ်လဲဆိုတော့လွန်ခဲ့တဲ့တပတ်ကျော်မှာကျမနဲ့အမြဲတမ်းဝိညာဉ်ရေးရပိုင်းမှာကျမကိုမန်တန်လုတ်ပေးတယ်ပေါ့နော်ဂယုဆိုင်ပေးတယ်ကျမရဲ့ကက်သလစ်ပရိစ်တယောက်နဲ့တွေ့တဲ့အခါမှာကျမဒါလေးနည်းနည်းမေးကြည့်တယ်"သူပြောတော့မှကျမပြန်တတိရတာဟော"ငါအဲ့တော့အဲ့ဒါဖတ်လိုက်တယ်ပေါ့အဲ့နဲ့ကျမဖတ်လဲဖတ်ပြီးကျမအေးဆေးပဲလေကျမနားမလဲဘူးဒါလေး"ဩငါသူ့ကိုကူညီပေးလိုက်တယ်ကျမကိုရမဲယူပြီးတော့ပြန်ထွက်လာတဲ့အချိန်ကြတော့မှဆွဆွကလူကလေ"တော်တယ်လို့လုတ်နေတယ်အမြဲကြီးမြင့်ကြီးတွေကြကျမလည်းဟဲ့ကိုကလမ်းလျှောက်တာသူ့ကြည့်ပဲသူဘာဖြစ်လို့ငိုနေလဲမသိဘူးပေါ့ကျမလည်းအဲ့တိုင်းပဲလမ်းလျှောက်လာတာပြီးလဲပြီးတော့သူဖုံးကြီးကိုပို့လဲပြန်ပို့လိုက်တယ်အားလုံးပြီးသွားတယ်ကျမတို့အဲ့မှာသူတို့ရဲ့ထုံးစံကလေအစီစဉ်ပြီးသွားရင်ဘီစကစ်နဲ့ကော်ဖီတိုက်တယ်ကော်ဖီကလုံးဝရတာမရှိဘူးအေးကြီးဒီဘိုးတွေကဘာတောက်လဲတော့ကျမမသိဘူးလုံးဝရတာမရှိဘူးဘီစကစ်နဲ့ကော်ဖီနဲ့သူတို့တိုက်တယ်ကျမလည်းအဲ့ဒါစားပေါ့အေးကျမအေးဆေးပဲနော်မသိဘူးနော်အေးဆေးဆေးပဲကျမစားတယ်ခံစားတယ်အော်လှတယ်ပေါ့တောင်ထိပ်ပေါ်မှာဘုရားကျောင်းလေးပေါ့ဖုံးကြီးကိုလည်းပြန်ပို့ပြီးတော့လမ်းပြန်ခြောက်လာလမ်းကနေပြန်မောင်းလာတဲ့အချိန်ဒီလူကကျမကိုဘာစကားပြောလဲဆိုညီမရေးတယ်အခုတောင်းမှန်ပါတယ်ကျမဘာတောင်းမှန်တယ်လည်းမသိဘူးပေါ့တကယ်တော့တဲ့ဒီကနေ့မှာတဲ့ကျွန်တော်တို့အဖွဲအနောက်မှာအဖွဲရှိတယ်ကျွန်တော်တို့ကတကယ်တော့နင်တို့ဒီလိုလာတဲ့အခါမှာသူတို့ကျမလာတဲ့အခါဆိုသဘောမကျအောင်သူတို့အမျက်စိထဲမှာကျမကအသိတော်ကိုဖြတ်စည်းတော်သူလို့သူတို့ကမြင်တယ်နော်မြင်နေပေါ့မြင်တဲ့အခါမှာသူ့ရဲ့တော့ပညာပေးရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်ဒီနေ့လာပြီးညီမကိုလာခေါ်တာတဲ့သူဘာပညာပေးချင်လဲဆိုတော့ဖခင်ပဲသိမယ်အခုချိန်ကြီးတော့ကျွန်မလည်းမသိဘူးကျွန်မအိတ်ကြောင်မှလန့်သွားတယ်ဒါပေမဲ့ဒီနေ့ကျွန်တော်တောင်းပန်နေဖုန်းကြီးကလာပြီးတော့ညီမကိုဒီစာကိုဖတ်ခိုင်းတဲ့အချိန်မှာတကယ်တော့အဲ့ဒါလူရိုးရိုးလူမပြောနဲ့ယောက်ျားဖုန်ကြီးယောက်ျားလူယောက်ျားဖတ်လို့မရဘူးမိန်းမဟာပို့ဖတ်လို့မရဘူးတဲ့ဒီစကားဒီဥစ္စာဖတ်ခွင့်မရှိဘူးပေါ့နော်ဖတ်လို့မရဘူးဖတ်ခွင့်မရှိဆိုတော့ဖတ်လို့မရဘူးဒါသူ့ရဲ့လစ်တကြီးထဲမှာဒီလိုပဲသွားရတယ်ဒါပေမဲ့ဖုန်ကြီးကဒီအရာကိုလာပြတဲ့ခါမှာကျွန်တော်အထဲမှာအယမ်းကြေကွဲဝန်းနေသွားတယ်ကျွန်တော်မှားသွားပြီဆိုတာသိလိုက်တယ်တဲ့ဒါကြောင့်ကျွန်တော်ဒီကိုရမြတ်ယူတဲ့ခါမှာကျွန်တော်မျက်ရည်တွေကျတယ်ကျွန်တော်ဖျားကိုတောင်းပန်တယ်အခုညီမကိုလည်းကျွန်တော်တောင်းပန်နေတယ်ဒီစကားကိုတဲ့ကျန်ကုန်ရောက်ရင်ပြန်မပြောပါနဲ့တဲ့ဘသူကမှဒါပေမဲ့ကျမစောင့်ထိန်တယ်လေခုနှစ်နှစ်ကြောင်အောင်ကျမရှက်လုထားတယ်ဒါပေမဲ့ဖယားဖို့ထုတ်ခိုင်းရင်တော့ကျမမပြောဘဲနေလို့မရဘူးဟုတ်လားကျမတကယ်တော့ဒီအရာကိုပြောတဲ့ခါမှာတကယ်နှလုံးကတက်တုံပါတယ်ဟိုကိုတော့လည်းပြောတယ်ဖယားခင်ဒါကြီးမပြောလို့မရဘူးလားပြောချင်တာကဘာလဲဆိုတော့အမျိုးသားချင်းပဲဂျုံတွေ့ရတယ်ခရစ်တော်နောက်လိုက်တာလွယ်လားညီကောင်မလွယ်ဘူးကျမတို့အမျိုးသမီးတယောက်တည်းဖြစ်တယ်ခရီးတွေသွားရတဲ့ခါမှာကျမတို့အတွက် protection လုံခြုံမှုဒီလိုမျိုးကျမတို့ကိုနောက်ွယ်မှာအများကြီးကျမတို့ကြုံတွေ့ရတယ်မျက်ရည်ကျရတယ်အဲ့ဒီလို तू ပြောတဲ့အခါကျမကျမကြောက်ရခေါင်းမှန်သိတာ तू ပြောတဲ့နောက်ကျတဲ့စကားတွေဘာမှခေါင်းထဲမှာမကြားတော့ဘူးငါ့ကိုသူတို့ဘာလုံးမှလည်းမသိဘူးဆိုတဲ့အခါကျမအထင်မှားကြီးကြောက်စိတ်ကိုဖြစ်လာစေတာဖြစ်တယ်ဒီလောက်ထိကြံစီထားကြတာပါဒါပေမဲ့ဖះပြုတ်ခိုင်းတဲ့အမှုကိုဖះတာဝန်ယူတာဖြစ်တယ်။တချို့တွေကကျမအောင်မေးမယ်ဆရာမကက်သလစ်ဖြစ်ပြီးတော့ဘာဖြစ်လို့ဒီလိုမျိုးဟောဖြစ်လဲပေါ့နော်။ကျမဘာပြောချင်လဲဆိုတော့ကျမရဲ့ပထမဦးဆုံးကျမကိုကေတင်ရှင်တင်စကားစပြီးတော့ဝေငှခဲ့တာ AG အသင်းတော်ကကျမရဲ့ဝိညာဉ်ဖခင်လဲဟုတ်တယ်ဆရာခမ်းဖြစ်တယ်။ तू ကအခုမလေးရှားမှာရောက်နေ။ဒါပေမဲ့ကျမကိုအသက်တာပိုင်းမှာပို့ပြီးတော့ကြီးထွားရင်ကျက်ခြင်းနဲ့ပို့ပြီးတော့ပြုစုတဲ့အရာကအသင်းတော်ကက်သလစ်ဖြစ်တယ်ဆိုတော့ကျမကဝိညာဉ်ကကာပြားဖြစ်နေလားမသိဘူးเนาะဒါကြောင့်ကျမရဲ့အသေးထဲမှာရှိတဲ့အရာကသခင်ယေရှုကိုဘုံပေးပြီးတော့ဘုရားသခင်ကိုချီးမြှောက်တယ်ယေရှုခရစ်တော်ကိုဥကောင်းအနေနဲ့ထားပြီးဝိညာဉ်တော်ကိုလက်ခံကြိုဆိုတော့အသင်းတော်တိုင်းနဲ့ကျမလက်တွဲတာဖြစ်တယ်အာမင်